အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်များဝေပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook Wall ပေါ်မှာအင်္ဂလိပ်စာစလုံးအလှလေးတွေရေးပုံရေးနည်းလေးတွေကိုမျှဝေပေးမှာပဲဖြစ်ပါတယ်ရုံဆုံးကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe မလုပ်ရရင် Subscribe လေးနှိပ်ထားပြီးတော့ခေါင်းလောင်းလေးနှိပ်ထားပြီးကိုတောင်းဆိုပါတယ်ရုံဆုံးကျွန်တော်တို့ဒီ Facebook Wall ပေါ်မှာကျွန်တော်တို့အင်္ဂလိပ်စာစလုံးအလှရေးဖို့ဆိုရင်တော့ကျွန်တော်တို့အခု website လေးတစ်ခုကိုကျွန်တော်အနေနဲ့ညွှန်ပြပေးပါမယ်ဒီ website လေးကကြတော့ကျွန်တော်တို့ Facebook form ဆိုတဲ့ website လေးပဲဖြစ်ပါတယ်ဒီ website လေးရဲ့ link ကိုလည်းကျွန်တော် video လေးရဲ့အောက်မှာ link လေးကျွန်တော်ပေးထားပါမယ်ဒီမှာမှကျွန်တော်တို့ရေးချင်တဲ့အကြောင်းအရာလေးကိုရေးထည့်ပြီးတော့ကျွန်တော်တို့ copy ကူးရမှာပဲဖြစ်ပါတယ်ခုလိုကျွန်တော်တို့ရိုက်လိုက်တဲ့အခါကြလို့ဆိုရင်ကျွန်တော်တို့ဒီဘက်ဘေးမှာဆိုရင်ဒါ Facebook မှာကျွန်တော်တို့ယူတုံးလို့ရမယ့် font လေးတွေပဲဖြစ်ပါတယ်ဒီဘက်မှာကျွန်တော်တို့ရိုက်မယ်ဒီဘက်မှာရိုက်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီဘက်ချမ်းမှာကျွန်တော်တို့မြင်တွေ့ရတဲ့စာလေးတွေကိုမှကူးသွားပြီးတော့မိမိတို့ရဲ့ wall ပေါ်မှာပြန်ချပြီးတော့ဒီပုံစံမျိုးလေးစာသားလေးတွေနဲ့ကျွန်တော်တို့ post လေးတွေတင်လို့ရပါမယ်ဒါဆိုရင်တော့ကျွန်တော်တို့ font အလှလေးတွေကိုကျွန်တော်တို့အလွယ်တကူယူတုံးလို့ရပါတယ် copy လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကိုယ့်ရဲ့ wall တွေပဲဖြစ်ဖြစ်ကိုယ့်ရဲ့ Facebook page တွေပဲဖြစ်ဖြစ်ဒီစာလေးတွေကိုပြန်ချပြီးတော့ခုလို post လေးတွေတင်လို့ရပါတယ်နောက်တစ်ခုအနေနဲ့ကြတော့ကျွန်တော်တို့ Facebook page နာမည်လေးတွေကိုလည်းအခုလိုမျိုးကျွန်တော်တို့ပေးလို့ရပါတယ်ဒီမှာတစ်ခုထပ်ပြီးတော့ပြောပြချင်တာကကြတော့ကျွန်တော်တို့မိမိတို့ရဲ့ account profile ကိုကြတော့ဒီလိုနာမည်လေးတွေစလုံးအလှလေးတွေနဲ့တုံးလို့မရပါဘူးအကယ်၍မိမိတို့မှာ Facebook page တွေပါတယ်ရှိတယ်ဆိုရင်တော့ဒီ Facebook page နာမည်ကိုတခါတည်းကျွန်တော်တို့ဒီလိုစလုံးအလှလေးတွေနဲ့တုံးလို့ရပါတယ်ဒါကကြတော့ Facebook page တစ်ခုစပြီးတော့တည်ထောင်တဲ့အချိန်မှာကိုပေးချင်တဲ့နာမည်ကိုမှအခုဒီ website ထဲမှာလာပြီးတော့ရေးပြီးတော့မှဟိုဘက်မှာကျွန်တော်တို့ copy ကူးပြီးတော့ပြန်ချလို့ရပါတယ်အကယ်၍များမိမိတို့မှာ page တွေထောင်ထားပြီးသားရှိတယ်ဆိုရင်တော့ကိုယ့်ရဲ့ page ကိုမှကျွန်တော်တို့ about တွေကနေတွားပြီးတော့ချိန်လို့ရပါတယ် about တွေကနေဝင်ပြီးတော့ဒီ page ရဲ့ဒီအင်္ဂလိပ်စာနာမည်ကိုမှကျွန်တော်တို့ကူးပြီးတော့ဒီမှာလာချပါမယ်လာချပြီးတော့အဲ့ဒီမှာကိုကြိုက်တဲ့ font ပုံစံလေးကိုယူပြီးတော့ကျွန်တော်တို့ပြောင်းလဲလို့ရမှာဖြစ်ပါတယ်အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်